Tata Bhagavato Arahato Dhamma Sambuddhassa. Ane pian suci nyo jaya no. Arahato Tathagata Kilita Dhamma Kewe Tassena Muye Makau Mudya Lu Kekwe Ya Naite Yura Mamu Yura Mamu Seito Gawe Jadi Yura Mamu Dekhe Dhamana Ludo Ngonguro Yi Pura Jugo Kayura Muraka Vitaro Amata Mugdanda Tisaliva Mnyadiyaji Alongzongno Diyaro Mnyadugo Sayamaku Deyamunya Mnyakhi Kuro Raita Atende Timyenda Munayma Vitaro Tata Bhagavato Thubhuno Ananda Nyendo Ananda Thakura Ananda Rune Irona Mura Myaswabhaya Namo Yudhi Myanu Manyo Juye Shikho Jini Adhu Bhavadu Sinri Madhu Shijyavari Gondari Kalau tidak ada yang tanya, no? Kembali ke kia sungta leo, no? Ungal kuna ba madri batantia ga? Iba. Ya. เอ็มเมกิเสบาวจีเอาเนาะดีป่ะสุจาบาอ๋อตัมมาทิฏฐิตัมมาทิฏฐิตัมมาสัมมาสัมมาวายามะตัมมาทิฏฐิตัมมาวายามะเอ็มเมกิกะอาภิเบนะปาและตองบาดีละเยตัมมาริเยปัญญาเย มาก็จะพยายามส่งมาได้จริงๆเนาะอชุกังบ่ยินเนี่ยแม่งงาบาเนี่ยไล่ส่งมาแล้วเนาะอชุกังบ่ยินอชุกังก็อองตัวมวยได้คันตาบ่เนาะไปสิบ่เลยมีได้ๆจริงเนี่ยงาตระได้กาลมะชะมโนตระกุจิสะมโนมาแท้พี่แล้วผิดไปยาเนาะมาจั่นด้วยจะบ่ได้บาเว้ย ปรมานอกสิด้วยกะแม่งงาบาเนี่ยไล่สุดก็ปัญญาอลิ้งก็ไปสุดแล้วเนาะอลิ้งอุสุมาก็แม่งชิบ้าชิมาเสียไปงาบาเนี่ยไล่สุดว่าอสังผิดนี่แหละกระจายด้วยไล่ดอกเช่นมางาบามาตัมมาตติเห็นซะเลยเนาะตัมมาตติตติยะอ้อมไม่ได้นี่ตติยะบาเลยก็เสียตัมมาขันธาเรา ตอนนั้นเดียนะยังขันธ์แรกพระเดียวเสียธรรมะที่สิน่าจะเรียนมาแต่ถึงอารมณ์ในด้วยเพราะขันธ์แรกลูกอ๋อเอาดวงมือขันธ์งาบาละตอนนี้เกิดดูตัดว่าเถิดเด็กไม่ใช่บาลาแล้วก็ปีนี้เลยไม่ใช่บาลาแล้วทว่าปักว่าเลยเนาะ
ปอดมาอะเดเดอ้าวไม่สิอะไฉนเนี่ยอะเนี่ยตันอุเกมอยู่ได้จัดตะเกดุสงสัตตาหุทอปอกทาพี่บ่ไอ้อเมียนก็คันท้าได้คามาเนี่ยไอ้ดิอเมียนเนี่ยရှင်พี่แล้วมาเปลี่ยนพี่อ้าวไม่ไล่ตาบ่เนาะอ้าวไม่ได้ส่วนแม้กรณีอ่ะแท้ๆพี่แล้วอ้าวไม่ได้หุบบ่ล่ะมะล่ะหุบดอกเนาะแท้เปี่ยวนี่พี่ดิถ้าตันมาตะดิบ่เนาะเออชูเซถุงเซอมูยาหุ ညာလက်နိုင်မိတတိယเนาะအောင်မိလိုက်ပြီမှန်လေးလို့လက်လိုက်ပြီအိမ်မှန်လေးညင်အောင်ထားတာကတမတမကြီးနဲ့တူတူပဲသဘောလားပြီးအားလေးစိုက်ထားတာလုံးလာစိုက်ထားတာကဝါယာမသဘောလားတုံးချက်ပြီးတော့မှအမှန်ဆုံးဖြတ်တာတဲ့အမြင်မှန်နဲ့ဆုံးဖြတ်တော့တာเนาะမတိကြီးကောင်းဆောင်เนาะသူရှိထားတော့မှန်ကြန်နေဆုံးဖြတ်တာပါလို့မှတ်ပါသဘောလား ဗောဓသဘောတရားနေတံမာမနေတော်မတ္တမိနာမိတော့အတ္တဒါရွတ်တာမဟုတ်ဘူးနော်သကလုံးအဖြစ်ကမပြောလို့မရဘူးမဟုတ်လို့ရှိပါလို့ပြောလို့ရပါမလားဖေကရှုတဲ့ခါမှာတဲ့တဏှာရဲ့မာနရဲ့ဒီအမြင်မှားရဲ့ပြောင်းမြန်အမြင်မှန်နဲ့ရှုခိုင်းတာဟုတ်ဒီတဏှာရဲ့မာနတိတိရဲ့တခြားလားစိတ်အမြင်မှားလား စိတ်မြန်မှာကိုဘုရားအမိပေးခဲ့တာနော်။ကျန်သေးစရာကယုံနာပေါင်းလောင်းနဲ့ခန္ဓာ၅ပါးတန်လျက်ကဲ့သို့ဖြစ်နေတာဟုတ်တဲ့။အကောင်ထယ်လို့အမြန်မှားတဲ့ဒိဋ္ဌိ။ငါလို့ထင်တဲ့မာနငါပိုင်တဲ့ထင်တဲ့တဏ္ဍာ။အဲ့သုံးကိုမရှိရင်ပြီးတာဟုတ်။အမြန်မှန်တဲ့အစားသို့တော့နေတံမာမ။ကျွန်တော်ကခင်ဗျားရဲ့ပိုင်ဆိုင်တဲ့ကောင်းမှာကိုယ်ပဲလက်ပါချီပါလို့ ပြောတဲ့အတန်ပါပါမလားအမိလုံးလုံးနဲ့တွေးလိုက်နော်တခါအတိတ်တွေပေါ်တဲ့သဘောတရားကိုညနေထက်ကြည့်တော့အငွေ့လိုပေါ်တဲ့သဘောတရားဒီငါပါပြောတဲ့အတန်ပါလားပါဘူးတိတ်စိတ်လို့နော်တခါအကောင်ထဲလာပြီးတော့မဟုတ်ပါဘူးတဲ့အကောင်ထဲလာဆိုတော့လေဟုတ်တန်လျက်ကဲသူအတိတ်တွေဖြစ်တာတွေ့ပြီအောင်းမရှိဘူးအချိန်နဲ့ရှင်လိုက်တော့မှဝေရတယ်မှာ တင်္ခါရတွေ့ပြီဆိုတော့ဒါပညာမေခင်ဖြစ်သွားပြီပေါ့။ဒါပေါ့လားအဲ့လိုတွေ့နေရတဲ့ချိန်သားပြီဒါဒီဘက်ကတမန်မေခင်၃ပါ။ဒါပေါ့လား။အမှဆုံးဖြတ်တာပညာမေခင်၅ပါးဆိုတော့၅ပါးပြည့်မှာပေါ့လား။ဒီလိုက်မေခင်ကတဲ့ဘယ်လိုပါလဲပြီးတော့မှဆရာသမားတို့ကရှင်းပြတယ်။ငုတ်လေးရုပ်ပြီးပါလာပါတဲ့။ထင်ရှားမပါဘူး။တိုက်အဲ့လိုဒါ၅ပါးလို့တောက်။ တော့မှငုတ်ပြီးတော့ပါလာတာဒီချိန်မှာစဉ်းစားကြည့်ဝါစာဆိုစကားလုံးတော့ရှိသေးလားရှိပါဘူးမန္တကယ်တော့ပရမတ္ထသဘောတရားစကားမှမပြောတာသုံးနာမောင်းလာမိတန်လျက်ကဲ့သို့ချုပ်ငင်းပြတာပဲရှိတာဟုတ်စကားပြောတယ်မှမရှိဘဲနဲ့ဒါဆိုအမှန်ဖြစ်သွားပြီဝါစာလုံးမသွားဘူးလားလုံးနေပြီအတ္တမဝါစာဆိုစကားအပြင်နဲ့ မှန်သွားပြီနော်တမ္မာဝါစာဆိုတော့ဟာတကယ်တော့တတိယရည်ရွတ်တာကအမှန်ကိုရည်ရွတ်တာဖြစ်တယ်။နောက်ဆုံးမြေတကယ်အမြင်မှန်ကြတော့ရွတ်စရာစကားကိုမရှိပါလား။သဝါစာလုံးဝကိုလုံသွားတာပေါ့။ဒါပေမဲ့လားပြီးရင်တမ္မာကမ္မန္တအမူအရာအကောင်ထဲမှာမရှိတော့ကံရောရှိသေးလား။မရှိတော့ယတနာကိုမရှိတော့တာ။ဒါပေမဲ့လုံးဝကိုဒီလလုံသွားပြီမှန်ရမှာနော်။ ပင်အာဒီဝအဲ့တော့အချုပ်ပဲဘလောက်ပဲဆန္ဒလို့စားနေစားနေအသက်မရှူနိုင်ဒေဝီဘောအစာပဲကြီးမယ်နော်အဲ့အသက်ရှူစေကာလမှာအဲ့ချိန်ကာလမှာသုမေချက်နေရှင်ပြီးတော့တွေ့ရမြာကလောဘရဲ့ဒေါသရဲ့မောဟရဲ့နော်ဒီကုသိုလ်နဲ့အကုသိုလ်ပဲဖြစ်ပါလေအဲ့တော့တတ္တဝအထက်ထင်းပြီးတော့ ရှင်စေတူစေမှာတွေးရှိနေရင်တောင်းနဲ့စင်ကြယ်တဲ့ဟိတ်မဟုတ်ဘူးဟိတ်ခေါ်တာပေါ့နော်စင်ကြယ်တဲ့ဟိတ်မဟုတ်ဘူးဟမ်ပါလားအရှိကိုအရှိတိုင်ညာတဲ့နေနော်ဒီလှုပ်ရှားမှုမှာဒါအစင်ကြယ်နေပြီအဲ့တော့ဆရာတော်များဆုံးမလာကြည့်လိုက်တော့ဒီလအစင်ကြယ်ဆုံးချင်းပြပါဆိုရင်တဲ့အရှိကအရှိညာတဲ့လို့ဝရရမှာတင်္ခါရကြိုက်နေအချိန်မှာအစင်ကြယ်ဆုံးဒီလာပဲလို့ယူပါ ထာဝရဘုရားရှင်ကိုမြတ်မာမီးနဲ့နမီးနဲ့ကြည်ညိုကြတာတဲ့
พยายามไม่เป็นไม่ได้พ้นซานี่ล่ะโอ้เอาบ่ล่ะพ้นซาได้สมัยที่อิงาชิบาปี่สงนี่บิเลยทีละเลต้าสินเชิญนี่ล่ะบ่รู้เอาบ่ล่ะอะดีอยู่จ้าล่ะเด้เอ็มบิเนาะแต่แม่งเชิบาอํานเกยก็ยันเฉ็ดมากูตะบองแน่ป่านี่ล่ะรู้มั้ยป่าเอ็มบิล่ะก็หมดแล้วเนาะอมิเสียละไผ่เนี่ยอเนกเปลี่ยนไปในคามาบาบาละเปลี่ยนในคามามิชิวงเนี่ยอิงา7บาชื่อตัวอริยาแม่หลุต้องทวาเลยอิงา7บาชื่อตัวปัญญาอลินเฉ่มาอิงา7บาชื่อเลยหลุต้องทวาเลยปัญญา7บาหลุไม่ค่อยไม่ပြောတော့เนาะปัญญา7บาหลุไม่ค่อยတော့เว้ยเนี่ยอิงา7บาชื่อตัวอริยาแม่ปัญญา7บาที่7บาปี่สงเนหลุပြောอ่ะบ่ล่ะถ้ามีပြောလို့ရင်ကတော့ညာတစ်ချက်လင်းငိမ်ပါဒါရီပြည့်စုံပြီသားတဲ့ပါသွားပြီရပြီနော်ဒီကေပြန်ပေါင်းလိုက်ရအောင်ပြန်ဆိုပါအောင်သတိပဲတရား4ပါသတိပဲတရား4ပါသတိပါသတိပါ5ပါပုဇေဆုနှစ်ပါသတိ10ပါတင်းချင်းပါကိုခွဲထုတ်လိုက်တဲ့ခေါင်းဆောင်ဖြစ်တဲ့ထားသိကြပါနဲ့ပါလေတော်ပါအေကောတမောတဲ့ဘောင်းနဲ့တစ်ချက်မှအကုန်စုပါတယ်တဲ့ဒီဟောစဉ်ကဘယ်ရရလဲဆိုတော့ဟိုလိုထွေးမဟောရဲဘူးနော်မာဒီဆရာဘေးရဲ့ဆရာဖြစ်တဲ့တထုံမင်းဝန်စီတုံဆရာတော်ဘုရားကြီးရဲ့အဆုံးမှရတာသူမသိတဲ့ဘေးကအအောင်ဆောင်ကြီးလို့ဦးထိပ်လိုက်ရေးထားတာဖတ်ရဘူးတဲ့ဒီရှင်မြတ်ကြီးကယဟန်ဒါလို့အာလုံးသမုခံအာလုံးကသဘောပေါက်ထားကြတာနော်အဲ့တော့ဘောင်းနဲ့တစ်ချက်မှာအကုန်လုံးတပေါင်းနဲ့ပါတယ်လို့ယူပါပါတယ်ဒီတရားကိုဘုရားမနာခင်ကဘုရားကိုယ်တိုင်လည်းအလွတ်လွာတာအားမရှိဘူးအဲ့တော့တိပ္ပံတရားဆိုရင်ဓမ္မအစီဆရာတော်ကြီးကျင့်စဉ်လို့တော့ထင်တယ်တိကျကျင့်တယ်သူတို့ထင်တာဟုတ်မဟုတ်ဘူးတခါမင်းကြီးရှင်ပါဓမ္မစကြာလို့ထင်တယ်ကျင့်တယ်တခုစီထင်တာဟုတ်ထင်ခဲ့ကြတာနော်မဟုတ်ပါဘူးခန္ဓာ၅ပါးအရှုခံကိုအရှုညာတဲ့လို့ဝေယဓမ္မသင်္ခါရကိုက်သွားရင်အကုန်လုံးပါတယ်ဘာမလဲရမယ်နော်အဲ့တော့ဒီမှာပြန်စုလိုက်ပါဓမ္မခန္ဓာဘယ်လောက်ရှိကြလဲ7000ခန္ဓာဆိုတာအစုနော်ခန္ဓာအပိုက်စုတွေပြောနေတာဘာမလဲသိပြန်ရလားဟောပြီနော်အနည်းချုပ်လိုက်တော့ပိဋကဘယ်နှပုံလဲ3ပုံသောမောရဲ့အနှစ်ကဘောဓိပက္ခိယတရား39ပါးဒါတွေပဲเนาะအဲသူ့ရဲ့အချက်ကမဂ္ဂင်7ပါးအတိအကျရင်ပါလဲမဂ္ဂင်7ပါးမဂ္ဂင်7ပါးပုံလိုက်တိခာသုံးပါးအလောဧကောရမောတဲ့ညာတစ်ချက်မှအကုန်ပါတယ်ရှင်နေစေထုံနေစေကာလမှာညာတက်လိုက်တဲ့တဲ့ပြန်နဲ့အကုန်လုံးဂိမ်းပြီနှလုံးသွင်းနေစေပါသွားရင်ဖယားသာသနာဂိမ်းတယ်လို့မှတ်ရမယ်ဖယားသာသနာဂိမ်းတယ်เนาะတခါပညာနဲ့ဉာဏ်ဖိုင်ရင်လည်းတခုကစကလုံးကတခုခဏပေါ်ပေါ်နေတော့ပုံညာစဉ်းစားတယ်ဩပညာလို့သုံးလို့လုံလိုက်ဉာဏ်ပြောကြမလို့ဉာဏ်နဲ့ပညာဘာလို့ဖျားသုံးတယ်လဲဘာပွားတယ်လဲပေါ့နော်သိချင်တော့ဆိုင်ရင်လည်းကြီးနေအထက်ကသာဆိုင်ရေးတာမှတ်လိုက်ရတယ်စူးကျင်လေးပမာတဲ့ပမာလဲစူးကျင်ပမာအလုံးသိတဲ့စူးစူးတဲ့အခါမှာအချုံလေးနဲ့ပြန်ခေါ်ထွက်လာတာလေတကယ်သုံးတာကအဖျားလေးအချုံလေးသုံးတာဟုတ်ရဲ့လားအဲ့တော့စူးကျင်ပေးပါဆိုရင်အဖျားလေးကိုချိုးပေးမယ်သုံးလို့ရပါမလားတစ်ချောင်းလုံးပေးရတာပေါ့ဟုတ်ပါတော့စူးကျင်လေးအဖျားမရောက်ခင်ဒီအားလုံးပညာလို့မှတ်လိုက်ပါတဲ့အဖျားလေးကညံနေတူတယ်လို့ဥမာပေးသွားတော့တော်တော်ကိုစဉ်းစားရတယ်ဘာပြောကျင်တာလဲအလုံးမှာဘာပြောလဲစဉ်းစားရတာပေါ့နော်စဉ်းစားမှပညာလွန်ရင်တဲ့ဉာဏ်မတက်ဘူးလို့သုံးထားတယ်ရှင်လေးဘုရားဆိုရင်ပညာလွန်ပညာအားကြီးတော့ရှမောက်ကလန်ကြီးရဲ့ဆံကရဲ့နောက်ကြပြီးဟန်တာတယ်ဒါပညာဆိုဘလို့ဟာလဲတော့စဉ်းစားတော့နော်ဒီနေ့အောင်းရင်ပြောရင်းနေပဲသဘောပေါက်လာတော့တယ်ပညာအစ်င့ကစကားပြောတယ်ပညာရှင်းရပါလဲဘာပဲနေတမမဆိုတော့เนาะနေတမမဆိုဩထိုရာဒီကခမရပိုင်နဲ့ကောင်းရှင်လို့မပြောပါလားလို့အတွင်းစကားလေးရှိတယ်အဲတည့်ရဲ့အပြင်ကျတော့ညံကြတော့ငိမ့်မိနာထောင်เนา
တကယ်တမ္မရတာသိလိုက်တာညာအတွေ့အကြုံလေးရှိတာကပညာဝယ်လားဥပမာပြောမယ်ခင်အခုဥပမာကိုယ်ကိုယ်ကိုသိမထားလို့ပါလို့ရှိနေကြတယ်မှန်ကအမျိုးလက္ခဏာရှိညီညာရင်းဆိုရင်ဖာပေါ်လာလေ40ဘုရားကလေးတော်ဆိုရင်40တက်မပေါ်ဘူးနော်ယူရတယ်ငါ40ငါယူရတာမလားပြပြီးတော့မှ40ပေါ်40ပြောပြီးမှ40ရေးရတာမလားဟုတ်ကဲ့မင်းကငါအမြော်ရှစ်ဆိုရနဲ့40ပေါ်မလားဘူးလားစကားတော့မပြောလည်းရဘူးအလီမပြောလည်းရဘူးဒါညာဆင့်လို့မှတ်ရမှာဒီလိုပဲညာဆင့်ကစကားမပြောဘူးတော့ပေါ့လားရုပ်လိုလည်းမရုပ်နာလိုလည်းမရုပ်တော့ဘူးနေတယ်မှာလည်းမရုပ်တော့ဘူးနားလည်ပြီနော်သူစုစဲသူစဲမှာပထမတော့ရည်ရွတ်ပြီးတော့သုံးသက်တယ်ပညာအစင်းကနားလည်ပြီနော်ခန္ဓာ၅ပါးလို့သုံးသက်တယ်ယုံနာသုံးသက်တယ်ကာလသုံးသက်တယ်အဲအလုံးပြည့်စုံလို့အဖြစ်မှန်ထွက်သွားတဲ့ခါကျတော့ရှုစဲထုံစဲမှာတောက်လျှောက်ဝေရဓမ္မသင်္ခါရကိုက်သွားပြီကာလလွတ်သွားပြီဆိုရင်စကားပြောသေးလားပြောတော့ရမလားဒါမှဉာဏ်စင်ကြရင်စကားလုံးမရှိပါလို့မရမယ်အချို့ကျတော့တကလုံးမှရင်တင်းနေတယ်ပူရင်ပူတယ်ပူတယ်နေပဲဖြစ်ပြဖြစ်ပြနေဩစိတ်ကြီးရေရွတ်ပြီးတော့အချိန်ကုန်နေတာရှိတယ်အဲ့ဒါဆိုရင်ပြင်ညာဆေးရောက်ပါမလားဟုတ်တယ်အိမ်ပြီလားတော်မြတ်ဒီထားရမယ်နော်ဒီကရှင်ဖြစ်ပြဖြစ်ပြပြတဲ့ပြတဲ့စိတ်ကြီးကမမြဲဘူးပြတဲ့အိစအိစလို့စိတ်ကြီးရွတ်နေတယ်ဒီတိုင်းမှမလားရွတ်ရင်ရွတ်နေကြတာနော်ညာဆင့်ကြရင်မလိုပါဘူးတဲ့ဒါကဘုံတော့တကယ်တော့ပြောလို့ချင်းကဉာဏ်နာနဲ့ထောင်ကြည့်တာဉာဏ်နာနဲ့ရှုစေကာလခန္ဓာမှုကြီးပြီးနားထောင်ကြည့်အဲခန္ဓာမှုကတင်းလာတဲ့အမှုရာရောက်လာတဲ့အမှုရာပေါ်ဘူးလားခင်ဉာဏ်မျက်စိနဲ့ကြည့်တော့ဘာနဲ့တူတာလဲတန်အလျာကဲတို့အဲ့ဒီအချိန်မှာဉာဏ်ပြီးနားထောင်ကြည့်ရင်ထုံမှုရာအတန်ထွက်လားခမရကောင်းမှာကိုယ်ပဲလက်ပါပြောသေးလားပြောတော့ငါလိုပြောတဲ့အတန်ထွက်လားအမွေလိုပဲအတိတ်အစားတို့အဆုံးတတညာတဲ့နေချိန်မှာပြောစားကြတာမရှိတော့ဘောလားဒါဆိုရင်ဉာဏ်စင်းလို့ရဲတင်းဆုံးဖြစ်ချက်ချရပြီနော်အလားလွတ်နေပြီနော်အနာကရှုတာဟုတ်သေးလားအတိတ်ပြန်တာဟုတ်သေးလားပြစ္ဆုတ်ပံညီသေးလားဝေရဓမ္မဖြစ်နေတာဟုတ်ပေါ်ပြီလားဒါဆိုရင်ဉာဏ်စင်းဉာဏ်တစ်ချက်မှာတဲ့ဘုရားတရားအကုန်ကိန်းနေလို့မရမယ်။ရာကြွေးအောင်လဲကြည့်ပြည်လဲမလား။ကောင်းပါပြီနော်။ဒါကျေးဇူးမနန်ကြီးပါတယ်။ဆရာဖျားကြီးကအဲ့လိုမပြောခဲ့ရင်အမေမရှိခင်ဘုန်းတို့တသက်တိကျအကြောင်းမရှိဘူး။ကောင်းပါမလား။တောင်ရှိစော်ညကျေးဇူးမနန်ကြီးတယ်မပါ။ဘုရားဟောကိုရှေးရီကဘုရားကိုယ်တိုင်ဟောခဲ့တာကိုအနန္တကြီးတွေကကိုယ်တိုင်နားနဲ့ကြားလို့ကျင့်လို့တားခဲ့တာဟုတ်။ဆိုအစီအမကြီးတွေကမထေစင်စက်လက်စင်ကမ်းလာကြတာ။ဒါဘုန်းတို့သာသနာကိုထေရဝါရသာသနာခေါ်တာ။ဒါဘုန်းတို့တရားရှိမဲ့တခါဝန်သာကြနော်။အော်ရှုစက်ဒုစက်ကလာမှာညာလေးတဲ့လို့ငိမ့်လို့အရှိရှိတိုင်းတဲ့တဲ့ချိန်မှာဖယတာနာကိမ့်ပါလား။ပြောင်းလဲကြည့်မလားလို့ဝန်သာရမယ်။ဟုတ်မလား။ဒီကဲအလုပ်ခဏလေးလုပ်ကြည့်အောင်နော်။သက်တာလို့ပြောင်းထိုင်ဝိဒါရဥပဒနာအစပြန်ဆိုပါဦးဥပဒနာအစတောင်းပြီးတော့ဒီနေ့မှတ်တမ်းနေတော့ငန်းနဲ့ပောင်းရင်ရှိနေတယ်နီးငန်းမှာအိုးရင်ရှိတယ်ပြေမျိုးရရှိတဲ့အကျဉ်းလေးများယောက်ျားမိန်းမရှိနေတယ်ဒါသမီးတွေစီမံရှိတယ်လို့ဒီအချိန်ကြီးကတော့တယောင်ယောင်ခေါ်ပါတယ်အယောင်ပေါ်ရင်အဲ့ဒါကိုရှိနေတယ်အဲ့ဒါမရှင်းမလင်းသေးပဲနဲ့ပဒနာရှုလို့မရနိုင်ထိထားကြပါဒါဖះရှင်မိန်းတော်မူလာကြည့်လိုက်တော့ပါတိမရဏတ္တိကမ္မထံဆိုတာတော့မပါလို့မရပါတဲ့မ
ตะบะตะกรรมฐานก็ได้ขอไปสยายมิ้วสุด้วยโลโก้รู้อัตเตกรรมฐานเนี่ยทําไม่ปาลุไม่อยากวุบะตะนาสระโกเตโกชุราดอกอกนี้ตีแก่ดอลุมิมิโกรู้ตีแก่ดอปองพอน้องตวินหาไปตีว่าได้ปกโกเหมี่ยวแก้ไขจิเลยบ่าอ้าลูกกิสะว่าตะลั้นจังแก่ล่ะบ่า ก็ลงตันลันจังแก่บาเดตามะกิสะอวะวะลุษยะกิสะอวะวะอาลงตันลันจังแก่บาเดโอเอโอยะเคเมนะปุกุอนุตะอนุตะมีตะนี้เดเคมออุลิอุริสะเดมีเดยะปุกุกงลงเดียวไปตันลันจังแก่มา ကိုမျက်နှာအမူအရာကိုမျက်နှာလေလူတွေကဲ့သို့တောင်းတလဲလို့ရှိရင်မှရော့ပါတယ်သဒ္ဒအောင်ရော့ရော့ပါလိမ့်မယ်တိတ်စိတ်လို့စကားလဲထွက်မလာတော့ပါဘူးအဲတကယ်ရှိနေတာရှုစေထုံစေနိုင်ပရမတ္ထတကယ်အတေကိုဉာဏ်နဲ့တွေ့ရပါတယ် ခန္ဓာမှုတဘောအကောင်းတည်းမရှိတော့ပါဘူးအမှုရအရေးအကောင်းတည်းမရှိတော့ပါဘူးဉာဏ်နာနဲ့ထောင်းထားတော့တိတ်စိတ်လို့လောကစကားလုံးထွက်မလာတော့ပါဘူးခမည်းရဲ့နှစ်ဘူးပါခမည်းရဲ့မျက်ကုံမျက်လုံးပါခမည်းရဲ့မျက်နှာပါခမည်းရဲ့ပါစတဲ့ဖြစ် ခမည်းပိုင်နာပါဆိုတဲ့စကားထွက်မလာပါဘူးရှုစေကာလမှာတိတ်စိတ်နေတယ်ထုံစေကာလမှာလည်းတိတ်စိတ်နေတယ်ငြိမ်စေကာလမှာတိတ်စိတ်နေပါတယ်တင်းထားတဲ့အမှုရာရောသားတဲ့အမှုရာငြိမ်နေတဲ့အမှုရာတန်လျက်ကဲ့သို့အတိတ်အတိတ် အဟောင်းမရှိတော့ဘူး။ငါတို့ပြောတဲ့အတန်လည်းထွက်မလာပါဘူး။အဆုံးတန်ဖြစ်ရဲ့ရဲနေတဲ့တန်ဦးငယ်မောရေတန်ကြတဲ့ပြည်တကယ်တို့ထီးရင်ပြောက်အလောင်းကိုပြောတော့မှပြတ်မလာသောအဆုံးတန်ချင်းတဲ့အပြီးတည်နေတာ ဆက်ကတုံးလေးစားလို့လုံးလောက်ပါတယ်ဖြေးလိုက်မလုံးဖွင့်ရမယ်အဲဒီကလာအတွင်းမှာကြွေးဟောင်းလေးကြီးဒီလေးမလားလို့မကြနော်တနည်းအားဖြင့်အရိယာဝါဒသိက္ခာလုံးမြောက်ရာမြတ်တော်နေရာအင်းလို့လဲမပါတဲ့ဟုတ်ပါမလား အဲဒီမှာအဖို့ထားမှာနော်ဒါကုတ်အတွက်အာကိုရာတကယ်လို့အာကိုရာဒီမှာပဲပေါ့နှစ်ထားရမယ်မြုံနှံထားတယ်ဘောနော်ဒီဘောနဲ့ဒီလုံးပဲလို့ကျွန်တော်အားထားရအောင်မယ်ဒါကဘုံလို့ဒီကနီးထီအောင်အရေးကြီးတဲ့တရားဖြစ်နေတယ်ဟုတ်ပါလားအဖို့ကောင်းမယ်လို့မှတ်ရမယ်ဟုတ်ပါလားဒါကခဏခဏနော်အရေးကြီးသွားပြီပါအားထုတ်ပြီပါ ท่านว่าเนี่ยอาถรพี่เนาะเอวริยะติญญะเนี่ยส่วนเนาะบาดูอ่ะมาแหละบาดูอ่ะมาแหละดูอ่ะมาเส้นดาวกูยอกนี่กูเนี่ยเนี่ยแกเสียงว่าเสียเสียทาลูกเค้าเนี่ยขอ
ကျင်းလောင်ပွားနော်ဒီပွားများပြီးတော့မှဒီတယောက်တူတူကျက်မှာရပြီနော်လက်နေကြတယ်နော်အမေကအကြိုက်တဲ့အမူအရာနဲ့ကျင်းနော်ဒီခဏဒီမှာလက်ကျင်းလို့ရတယ်လက်ချောင်းလက်ကျင်းညာနော်နားပြီမယ်နော်ကောင်းပြီဒီကေတော့ပွားများအထုတ်လေရဲ့မိမိတန်တမ်းမှရှိတဲ့ဣလိဒတ်တတ္တိဒီခံလို့တရားတဖို့တဲ့ပေါ့မြောက်ပြီးခန္ဓာဇာတိငြိမ့်နေကြပါစေ Bhagavato Arahato Dhammasambuddhassa Namo Tassa Bhagavato Arahato Dhammasambuddhassa Namo Tassa Bhagavato Arahato Dhammasambuddhassa